1969ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာ168နိုင်ငံတော်တရားရုံးချုပ်တရားမအထွေထွေအယူခံမှုတရားသူကြီးဦးချစ်နှင့်တရားသူကြီးဦးသက်ဖေတို့ရှေ့တွင်မောင်ထွန်းလှိုင်အယူခံတရားလိုနှင့်ဒေါက်ခင်တန်းအယူခံတရားခံဤစီရင်ထုံးအော်ဒီယိုဘုတ်ကိုထက်တန်းရှေ့နေဦးအောင်ခိုင်ဦးထက်တန်းရှေ့နေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှေ့နေဦးထိန်လင်းဦးမိသားစုကစီစဉ်သည်တရားမဇာတိမှုကန္တော်ကလေးသိန်းစုဌာနလုပ်ငန်းတွင်အစုဆက်များဖြစ်ခြင်းကန္တော်ကလေးသိန်းစုဌာနအမည်ကိုတုံးဆွဲခြင်းမပြုရန်အစုဆက်လုပ်ငန်းမှနှုတ်ထွက်သွားသူကသဘောတူဝန်ခံခဲ့ခြင်းကန္တော်ပြင်ဆိုသောအမည်ကိုတုံးခြင်းမှာတစုံတရာဖောက်ဖျက်ခြင်းဖြစ်မဖြစ်ဆုံးဖြတ်ချက်အယူခံတရားလိုနှင့်အယူခံတရားပြိုင်တို့သည်မူလကကန္တော်ကလေးသိန်းစုဌာနလုပ်ငန်းတွင်အစုရှင်များဖြစ်ကြသည်ထိုအစုဆက်လုပ်ငန်းမှအယူခံတရားလိုနှုတ်ထွက်သွားသဖြင့်အစုဆက်လုပ်ငန်းဖြစ်သည့်ကန္တော်ကလေးသိန်းစုဌာနအမည်ကိုတုံးဆွဲခြင်းမပြုရန်အယူခံတရားလိုကသဘောတူဝန်ခံခဲ့ခြင်းဖြစ်သည်ထိုကဲ့သို့နှစ်ဦးသဘောတူရ၌ကန္တော်ကလေးသိန်းစုဌာနအမည်ကို၎င်းတစိတ်တရေသားဖြစ်သည့်ကန္တော်ကလေးဆိုသောအမည်ကိုအခြားအမည်နှင့်တွဲဖက်ရေးတော်၎င်းကန္တော်ကလေးဆိုသည့်အမည်နှင့်ဆင်တူရိုးမှအခြားစကားရပ်တစ်ခုခုကို၎င်းအယူခံတရားလိုကအသုံးမပြုရန်ရည်ရွယ်ချက်ရှိပေသည်ယခုအယူခံတရားလိုအသုံးပြုသည့်ကံတော်ပြင်ဆိုသောအမည်မှာထိုရည်ရွယ်ချက်အားတစုံတရာဖောက်ဖျက်သည်ဟုမယူဆနိုင်ပေအယူခံတရားလိုအတွက်တရားရုံးချုပ်ရှေ့နေဦးကိုကိုကြီး3အယူခံတရားခံအတွက်တရားရုံးချုပ်ရှေ့နေဦးတန်းအောင်တရားသူကြီးဦးသက်ဖေရန်ကုန်မြို့တရားမရုံးတွင်အယူခံတရားပြိုင်ဒေါက်ခင်တန်းက၎င်း၏မောင်ဖြစ်သူအယူခံတရားလိုဦးထွန်းလှိုင်ပေါ်ကန္တော်ကလေးသိန်းစုဌာနဆိုသည့်ဂုံတစိမ့်နှင့်အမည်ကိုအသုံးမပြုရန်တားမြစ်ပေးစီလိုမှုဆွဲဆိုရာ1966ခုအောက်တိုဘာလ19ရက်နေ့၌နှစ်ဦးသဘောတူညီချက်အရဒီဂရီတရက်ကိုချမှတ်ခဲ့သည်ထိုနှစ်ဦးသဘောတူညီချက်ဒီဂရီတွင်ကန္တော်ကလေးသိန်းစုဌာနဆိုသောအမည်ကို၎င်းထိုအမည်၏တစိမ့်တဒေသကို၎င်းထိုအမည်နှင့်စင်တူရိုးမားကို၎င်းဆက်လက်သုံးဆွဲခြင်းမပြုပါဟုဦးထွန်းလှိုင်ကဖော်ပြဝန်ခံခဲ့သည်ထိုကဲ့သို့နှစ်ဦးသဘောတူညီချက်ဒီဂရီချမှတ်ပြီးနောက်ဦးထွန်းလှိုင်သည်ကန်တော်ဘီရင်ဆိုသောသိန်းစုဌာနအမည်ဖြစ်သောတစိမ့်ကိုအသုံးပြုလာသောကြောင့်ဒေါက်ခင်တန်းကကန်တော်ဘီရင်သိန်းစုဌာနအမည်ကိုသုံးဆွဲခြင်းမှတားမြစ်ပေးရန်နှင့်ထိုကဲ့သို့တားမြစ်ပါလျက်လိုက်နာခြင်းမပြုကဦးထွန်းလှိုင်အားဖမ်းဆီးပေးရန်ဇာရီမှုလျှောက်ထားခဲ့သည်ထိုလျှောက်ထားချက်ကိုဦးထွန်းလှိုင်ကကန့်ကွက်တော်လဲဦးထွန်းလှိုင်၏ကန့်ကွက်ချက်ကိုလက်မခံဘဲဒေါက်ခင်တန်း၏လျှောက်ထားချက်ကိုခွင့်ပြုလိုက်သဖြင့်ဦးထွန်းလှိုင်ကမကျေနပ်၍ဤအယူခံမှုတင်သွင်းလာခြင်းဖြစ်သည်အယူခံတရားလို၏တရားရုံးချုပ်ရှေ့နေဦးကိုကိုကြီးကကန်တော်ကလေးသိန်းစုဌာနဆိုသောကုံတစိမ့်အမည်တွင်အစိတ်ပိုင်းနှစ်ခုသာရှိကြောင်း၎င်းတို့မှာကန်တော်ကလေးကတစ်ပိုင်းဖြစ်ပြီးသိန်းစုဌာနကကျန်တစ်ပိုင်းဖြစ်ကြောင်းအယူခံတရားလိုသည်ကန်တော်ကလေးဆိုသည့်အပိုင်းကိုတုံးဆွဲခြင်းမပြုပါဟုနှစ်ဖူးသဘောတူညီချက်ဒီဂရီတွင်ဝန်ခံခြင်းသာဖြစ်ကြောင်းကန်တော်ကလေးဆိုသည့်အပိုင်းမှထပ်မံ၍စိတ်ဖြာပြီးကန်တော်ဆိုသောစကားလုံးများကို၎င်းကလေးဆိုသောစကားလုံးများကို၎င်းအသုံးမပြုပါဟုဝန်ခံခဲ့ခြင်းမဟုတ်၍ကန်တော်ဘီရင်ဆိုသည့်ကုံတစိမ့်အမည်ကိုတုံးဆွဲခွင့်ရှိကြောင်းတင်ပြသွားသည်အယူခံတရားပြိုင်ဤတရားရုံးချုပ်ရှေ့နေဦးတန်းအောင်ကနှစ်ဦးသဘောတူညီချက်ဒီဂရီတွင်အယူခံတရားလိုသည်ကန်တော်ကလေးသိန်းစုဌာနဆိုသောအမည်ကို၎င်းထိုအမည်ဤတစိမ့်တဒေသကို၎င်းမတုံးဆွဲပါဟုဝန်ခံထားသောကြောင့်ကန်တော်ကလေးဆိုသောအမည်ဤတစိမ့်တဒေသဖြစ်သည့်ကန်တော်ဆိုသည့်စကားလုံးများကိုမတုံးဆွဲနိုင်ကြောင်းပြန်လည်တင်ပြသွားသည်ဦးသန်းအောင်ဤတင်ပြချက်အရဆိုပါကကန်ဆိုသောစကားလုံးကို၎င်းတော်ဆိုသောစကားလုံးကို၎င်းကဆိုသောစကားလုံးကို၎င်းလေးဆိုသောစကားလုံးကို၎င်းအသုံးမပြုရဆိုသည့်အဓိပ္ပာယ်တက်ရောက်သည်၎င်းတို့မှာစကားလုံးများသာဖြစ်သည်တစ်ခုချင်းအနေဖြင့်တိကျသည့်အဓိပ္ပာယ်လုံးဝမရှိတို့ဖြစ်၍ထိုစကားလုံးများသည်တစ်ခုချင်းအနေဖြင့်ကန္တော်ကလေးသိန်းစုဌာနဆိုသည့်ကုံတစိမ့်အမည်ဤတစိမ့်တဒေသဖြစ်သည်ဟုဆိုရန်ခဲရင်းပေသည်အယူခံတရားလိုနှင့်အယူခံတရားပြိုင်တို့သည်မူလကကန္တော်ကလေးသိန်းစုဌာနလုပ်ငန်းတွင်အစုရှင်များဖြစ်ကြသည်ထိုအစုဆက်လုပ်ငန်းမှအယူခံတရားလိုနှုတ်ထွက်သွားသဖြင့်အစုဆက်လုပ်ငန်းဖြစ်သည့်ကန္တော်ကလေးသိန်းစုဌာနအမည်ကိုတုံးဆွဲခြင်းမပြုရန်အယူခံတရားလိုကသဘောတူဝန်ခံခဲ့ခြင်းဖြစ်သည်ထိုကဲ့သို့နှစ်ဦးသဘောတူရ၌ကန္တော်ကလေးသိန်းစုဌာနအမည်ကို၎င်းဒစိတ်တေသဖြစ်သည့်ကန်တော်ကလေးဆိုသောအမည်ကိုအခြားအမည်နှင့်တွဲဖက်၍တော်၎င်းကန်တော်ကလေးဆိုသည့်အမည်နှင့်ဆင်တူရိုးမှအခြားစကားရပ်တစ်ခုခုကို၎င်းအယူခံတရားလိုကအသုံးမပြုရန်ရည်ရွယ်ချက်ရှိပေသည်ယခုအယူခံတရားလိုအသုံးပြုသည့်ကန်တော်ဘီရင်ဆိုသောအမည်မှထိုရည်ရွယ်ချက်အားတစုံတရာဖောက်ပြက်သည်ဟုကျွန်ုပ်တို့မယူဆနိုင်ပေသ
တို့ဖြစ်ရာအယူခံတရားလိုသည်ကံတော်ဘုရင်တင်းစုဌာနအမည်ရှိသောကုန်တစည်ကိုသုံးစွဲခြင်းအဖြစ်1968ခုအောက်တိုဘာလ19ရက်နေ့တွင်ချမှတ်ခဲ့သည့်နှစ်ဦးသောတူညီချက်ဒီဂရီအားချိုးဖောက်ခဲ့သည်ဟုမဆိုနိုင်သဖြင့်မူလယုံဤ1968ခုနိုဝင်ဘာလ29ရက်နေ့စွဲပါအမိန့်ကိုပယ်ဖျက်လိုက်သည်တရားစီရင်ပတ်သက်၍အမိန့်ချမှတ်ခြင်းမပြု